အရာခပြည်သူပြည်သားတို့အားလုံးဂရဝပါရခိုင်တာဂရိုက်1385ခုနိုင်နက်တော်လာဆန်ခနိုင်ရာခရိုင်နဲ့2023ခုနိုင်ဒီဇင်ဘာလ16ရက်အင်္ဂါနေ့အာဂရပီစက်မီဒီယာ၏ညစဘာသတင်းအစီအစဉ်ဒီကိုစတင်ထုတ်လွှင့်တင်ဆက်ပြလာပါပြန်ပါရယ်အိန္ဒိယစဘာသတင်းအစီအစဉ်ကိုလည်းကျွန်တော်တင်ရအောင်နဲ့အတူအကျွမ်းရှောင်းထင်းညိုကပြောပြပါလာဖို့ဖိုက်ပါရယ်ဟုတ်ပါရယ်မရှောင်းထင်းညိုအိန္ဒိယစဘာနာတော်ကရာဘတ်တင်ဒီကတော့ခါတိုက်ပွဲဖိုက်ပွဲစုံမဟင်ပဲစိုက်ခေါ်စီကမရောင်းမရုံးကိုလာနာကင်းနဲ့ပိုက်ခတ်တိုက်ခိုက်ခါကောင်ညီနောက်သုံးပွဲထုတ်ပြန်လိုက်တဲ့တော့ကျောက်တော်မှာအယံကားပေါ်ဟင်းနေရယ်စိုက်ပျော့စခန်းတီစန္နရိခအခါကောင်နေရဆိုတဲ့တော့နဲ့မရောင်းမရုံးကအပရိုင်မေးပြည်သူတယောက်ကိုစိုက်ခေါ်စီဖန်စီလာပါရင်မရှောင်းညိုဘောက်ကိုရောင်းနေတဲ့တော့ဒီကိုလည်းတစ်ခါလောက်ပရပရပြပါဗနဟုတ်ပါရဲ့ကိုတင်ညာကိုကျွမ်းပါတရားရင်းနေပြပါတော့ဒီကတော့ခါမြန်မာပြည်တော်လူသားရှာစာနာထောက်ထားမှုဆရာကူညီဒေါ်လာတိုက်ဘီလီယံရေပေါ်လွမ်းနေလို့အော်ရှာကထုတ်ပြန်လိုက်ပါရင်တယောက်မှာအာဘရောင်းငလျာလှောက်ခဲလို့လူတရားကျော်တည်ဆုံပြီးခင်မှတ်ရကျော်ထိခိုက်ဒဏ်ရာလက်ခံပါရင်အာဖဂန်နစ္စတန်မှာငံမွက်ခုပေါင်းမှုကဝိုင်းဆိုင်ရဲ့အခြေတီးကို ACP မနာထင်တာရဆိုတဲ့တံတန်းလေးကပါဝါအာဇက်တံတန်းလေးကိုပါပြောပါပြလာဖို့ဖိုက်ပါရယ်ကိုတညာဘာသူရောင်းရင်းနေပေတော်တံတန်းလေးကိုအယောင်ဆုံးနေနေပြောပါပြစီချင်ပါရယ်ကောင်းပါဗျာမရှောင်းတင်ညောအယောင်ဆုံးတပုတ်အနေနဲ့တိုက်ပွဲဖိုက်ပွဲဆောင်မဟင်ပဲစိုက်ကောင်စီကမရောင်းမရုံးကိုလာနာကင်းနဲ့ပိုက်ခတ်တိုက်ခိုက်ခါကောင်ညီနောက်သုံးဝဲထုတ်ပြန်တဲ့တံတန်းနဲ့စားပါမယ်မရောင်းမရုံးရဲ့အတွမ်းမှာတိုက်ပွဲဖိုက်ပွဲဆောင်လုံးဝမဟင်ပါပဲဒီဇင်ဘာဆေးချာနေမိုတာခနိုင်နာရီ30ရှာမီတိုင်းမှာစိုင်းခေါ်စီကမရောင်းမရုံးကိုလာနာကင်းနဲ့ပိုက်ခတ်တိုက်ခိုက်ခါကောင်ညီနောင်မဟာမိတ်သုံးဖက်ကထုတ်ပြန်ပါရယ်ထုတ်ပြန်ရှာမှာ2023ခုနှစ်ဒီဇင်ဘာဆေးချာနေမိုတာခနိုင်နာရီ30ရှာမီတိုင်းအချိန်မှာရခိုင်ပြည်မရောင်းမရုံးခရစ်ဆိုင်ခမာရာငါရာလစ်စစ်တရံကအရသာပြည်သူတွေအနေထားရာမရောင်းမရုံးအလေးစီရက်ကော့အတွင်းဟင်ဖရီဒေါ်ဖရာဂရီအောက်သို့တရနစင်မမလာနာကင်းနဲ့တဂရင်းပိုက်ခတ်ခေါလန်ခရီလို့ဖော်ပြထားပါရယ်ရောင်းအောင်ပေါတော်မလို့အထွန်းမှာလဲရခိုင်တက်တော်အင်းနဲ့စိုင်းခေါစီတဲဖုံအကရာညစာခနိုင်နာရင်ဝန်းချံလောက်မှာတိုက်ပွဲအပရန်တန်ဖရိုက်ဘောခါပရိကင်စိုင်းခေါစီစိုက်တဲ့ခရီးဆိုင်အမဲစင်နိုင်ရီတရွန်ကလာနာဂရီနဲ့ပေါတော်မလို့ကိုပိုက်ခတ်တိုက်ခိုက်ခါရီလို့ဆိုပါရင်ရောင်တို့ဒီဇင်ဘာဆေးချာနေမိုတာရှိုင်းနာရီစစ်သွင်းမင်းနဲ့လောက်ကလည်းရန်ဘရီချန်ရန်ဘရီမိုတောက်ဖားမီတာနှရာကျော်အကွာဝင်းဟင်အောက်ချမ်းသာစီတီတေထရာတောက်ထားမှာစိုင်းခေါစီတဲဖုံဒီနဲ့ရခိုင်တက်တော်အင်းရို့ရောချင်းရွန်ဆိုင်ထိတိတိုက်ပွဲဖိုက်ဘောခါကောက်တည်ရပါရယ်ရောင်းတိုက်ပွဲအတွန်းစိုက်ခေါ်စီသောစိုက်တောင်ဖောင်းဒနုတီနယ်လေလာရောက်တိုက်ခိုက်ခါကလေးစိုက်ခေါ်စီတဲသားလက်ရောက်တည်ဆုံခါရယ်ပိုင်းစိုက်ခေါ်စီလာနာခရန်စိုက်သုံးဆောင်ပြည်စီတချို့ကိုတင်စီရာမင်ခါရယ်လို့ညီနောက်တုံးဖွဲကဆိုပါရယ်ရောင်းဘရွန်နင်းခေါင်းစစ်နာရီလောက်မှာစိုက်ခေါ်စီဂျက်ဖိုက်တာနဲ့စိုက်ရဟိုင်းနှစ်စိမ့်သောရန်ဘရမိုနဲ့အနေအနာချိရော်တီတို့လာရောက်ပုံကရေတိုက်ခိုက်ခါလို့မရူထဲရက်ကွာတီကနေတချို့နဲ့စီဆိုင်တန်မိတ်လောက်ပြစီခါရယ်ပိုင်းစိုက်ခေါစီခရီလီနဲ့လာရောက်ပိုက်ခတ်မှုအတွန်းလောင်ရှောရက်ကောကဒေသခံစာကိပိုင်အမျိုးသားတယောက်ကြေစာထိမှန်လို့တီးဆုံးခါမနော်အရိမရောင်းသိန်းရဲမမရှင်နဲ့အပေါင်းဝညောပွန်လာချီရောကအမျိုးသားတယောက်လဲဒန်ရာအပရန်ထန်ရာလာခါရီလို့တီးရပါရယ်ဒေရာပိုက်ဒီအတွန်းမှာစိုက်ခေါစီသောညီနောင်မဟာမိတ်သုံးဖွဲ့ကိုပရီသူလူထုနဲ့စိန်ဝန်ခွစ်စီရဲသဒွန်တူသဒွန်မာတီလောက်ဂရန်ဖန်ဒီမနော်ဖရန်ရှင်နီဇော်ဒီအပရန်စိုက်ခေါစီလာပါစေအဖွဲ့ဝန်ဒီကတဆွန်လဲပြည်သူလူထုအထောင်အမလွင့်မဆူရဲလောက်ကရန်မှုန်တိကိုအယံလုံးနေကြအတိုင်းပုံမှားရိုက်ပရုလုံးလာစော်ကိုတွေ့ရကောင်ညီနောင်မဟာမိတ်သုံးဖွဲ့ထုတ်ပြန်ရှာမှာဖော်ပြပါဟင်ပါရယ်တစားတယ်မှာပေါ့ကြောက်တော်မှာအယံကားပေါ်ဟင်းနေရစိုက်ပျော့စခန်းဒီစန္နရိခအခါကရုံဆိုရတဲ့တော်မှာကြောက်တော်နိုထားဟင်းတကြောပြန်တိုက်ပွဲတိမဖရိုက်ခွန်ကားပေါ်ဟင်းနေရစိုက်ပျော့စခန်းစစ်တကုမှာလာရင်ရှင်စန္နရိခတိပရလက်ဗနာအခါကရုံနေရတယ်လို့သိရပါရယ်ရောစိုက်ပျော့စခန်းဒီမှာမရူမာရီချောင်းနဘူခန်မဟာကန်ဂရီရှင်မရူတော်ခမမရူတိုင်းမှန်ချောင်းစင်ဘရွန်ဖုန်ကေချောင်း COC ဂိုယူရဒနာရထဗုဒ္ဓတိုင်းရထဗုဒ္ဓ၌သရောက်ဆိုင်ပြော့စခန်းရောဖရက်ကပါရင်ယောဆိုင်ပြော့စခန်းစစ်တကုမှာအင်ထောက်စု1900ကျော်နဲ့လူဦးရေ9000ကျော်ဟင်ပရီကစောင်းဝိုင်းနေရအခါကုန်နေကြပါရင်ကျွန်တော်တို့ဆိုဒီအခါခေတ်တီကိုကိုနေကိုဟန်နဲ့ဖရီရှင်ဖို့နေစာလောက်တီကိုရှာဖွေလောက်ကင်နေကလေးစရီတခုတည်းနဲ့တောင်မဖုံလုံးလိုင်းမမီဖိုင်းနေရပါရီလို့စိုက်ပျော့စခန်းတောင်ခံတယောက်ကပြောပါရီအခါကိတိကိုဖီချွန်ဖို့တော့မရုန်းတဲ့တခါနေရာတိမှာအလုတ်ထော်လို့ပကလည်းစိုက်ကောင်စီကလန်ဒီပိတ်ဆို့ပနာတောင်တော်ကြက်ကြက်စိုက်စီနေလို့အခါကုန်နေကြတာကသူကဆိုပါရီလိုင်းမှာစိုက်ပျော့စခန်းဒီတို့အခုရင်လာရောက်ထောက်ပံ့မှုနှိပ်ပါရီဘရွန်ကွန်စင်းတို့အစားမတန်မွန်တလာမွန်ကောင်စိုက်ပျော့အများစုသောစာနရိခတိပေါ်ပရလန်မူတီနဲ့ရွန်ဆန်နေကြပါရီကျောင်းတော်မြို့ထိုင်စိုက်ပျော့စခန်းစစ်တခုကို2016တိုက်ပွဲကာလကပေါ်လာရောက်ခုံလုံးနေကလူတီအပြင်လိုင်းတကြောပြန်တိုက်ပွဲကာလအတွန်းထက်တွလာတဲ့စိုက်ပျော့တီလည်းပါဝင်ရလို့သိရပါရင်အရာတပုံအနေနဲ့မရောင်းမရောင်းကအပရိုင်မေးပြည်သူတရားကိုစိုက်ခေါ်စီဖန်ဆိုရတဲ့တော်မှာ
ဒီဇင်ဘာ6ရက်နေ့ညစာ6နာရီခွဲလောက်မှာမရအောင်တို့တောင်ရရက်ကွာကအပရိုင်မဲပြည်သူတယောက်ကိုစိုက်ခေါစစ်တဲ့ဖမ်းယူလောက်ခါကတော့တီးရပါရယ်ဖမ်းဆီးခံရတဲ့လူသောမရအောင်တို့တောင်ရရက်ကွာကဦးကျော်နိုင်ဦးသွန်စစ်ကိုနိုင်ဖိုက်ပါရယ်ဒီဇင်ဘာ6ရက်နေ့ညစာ6နာရီခွဲလောက်မှာမရအောင်ခရစ်ဆိုင်စိုက်ခေါစစ်တဲ့ကမာရာ39ခန်းတဲရုံကတဲဖုန်းကိုသွန်စစ်ကျော်လောက်သောတောင်ရရက်ကွာထဲသို့ဝင်လာပါနာကန်လာတန်ထောက်ဦးနားမှာစိုက်ကင်နဲ့လာနေရယ်ဦးကျော်နိုင်ဦးကိုဖမ်းယူလောက်ခါဆိုလို့မြန်မာဒေသခံတွေကပြောပါရယ်လာဟိုင်းမှာဦးကျော်နိုင်ဦးကိုကင်မရာ39ခန်းတဲရုံမှာထိန်းသိမ်းထားကြောင်းသိရပါရယ်ဟောပွားရေးကိုညာဦးကျွမ်းမသူရောင်းနေပြပါတဲ့တွင်ကမြန်မာပြည်တော်လူသားချင်းစာနာတော်တော်မူဆဲအကူကြီးတိုင်းပြည်ရဲ့အရေးပေါ်လွှမ်းနေလို့အော်ရှာထုတ်ပြန်တဲ့တရုံကိုအယောင်ဆုံးနေနဲ့ပြောပါချင်ပါတယ်မြန်မာပြည်လူရဲ့စိတ်ချတဲ့ကြုံကိုလူသားချင်းစာနာတော်တော်မူဆဲအကူကြီးပြည်နေဖို့တော့အလှငွေဒေါ်လာတိုင်းပြည်ရဲ့အရေးပေါ်လွှမ်းနေလို့ကုလသမဂ္ဂလူသားချင်းစာနာမှုဆဲနှိနေရုံအော်ရှာ၏ဒီဇင်ဘာလစိတ်ချနေ့မှာအစီအခံစာထုတ်ပြန်လိုက်ပါတယ်မြန်မာပြည်မှာ2020ခုနှစ်ဖေဖော်ဝါရီကစစ်အာဏာသိမ်းပြီးနောက်ပိုင်းမှာလူသားချင်းစာနာထောက်ထားမှုဆရာအကြံတင်နေရောဆိုင်နေရပြီးခင်အရဲသောပြည်သူတိဇောအန်ဒီမြောက်ရဲ့စွန့်ရင်ထိန်လန့်မှုအခင်းအင်းနဲ့ကြုံတွေ့နေရလို့လေဆိုပါရင်လည်းဟိလူသားချင်းစာနာထောက်ထားမှုအကူအညီလိုအပ်နေလူဘုတ်စိတ်ချတဲ့သမားခေါက်တန်းလောက်စွာလွန်ခါရဲ့တနိုင်ကထက်လူရဲ့သတန်းတွန်းလာရဲ့အရေးအတွက်ဖိုက်ပြီးခင်အာဏာသိမ်းမှုမတဲခါ2020ခုနှစ်ကထက်စေကိုစားပုံများလာလို့လေသိဟင်ရပါရယ်အိုမေအမည်ဖရာမူဒီကအရှိခေါတိုင်းလောက်စွာအကြဲဒီတန်ဒီကျမ်းမာရေးတန်ဒီကိုခိုင်စွန့်နေကြရတဲ့ပြန်ရီပြောင်းနေတယ်မူကျမ်းမာရေးစားချမှုပညာရေးအစအစာမဖုံလုံးမှုနဲ့အာဟာရရှုတယ်မူစိတ်ပန်းဆရာဖီစီမူဒီကပါပါမလွန်ခွန်မူဒီကိုခိုင်စွန့်နေကြရည်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယံပြန်2024ခုနှစ်မှာအကရန်ဖန်မူဒီရဲ့အခင်းနဲ့ပူဆိုးလာနေကုန်တဲ့ရက်တရီပေါ်မှာကျူးနိုင်နေတဲ့ကန်ဖန်မူဒီကိုရှုပ်ရှားကောအစီခိုင်စမ်းမှာဖော်ပြထားပါသေးရဲ့။ဆူရဲခင်နေဒီက2024ခုနှစ်မှာမြန်မာပြည်တွင်းဒုက္ခသည်တွေတော့ဦးစားပေးကူညီပြည်နယ်ရေးအတွက်တမတ်ခံထားရလူပေါင်းငရဒသမသုံးတန်းကိုကူညီပေးဖို့ကိုလည်းအော်ရှာကတုံ့ဆော်ထားပါတယ်။နောက်ထပ်အနေနဲ့တရုတ်မှာအာဘရောင်းကလည်းလှုပ်ခိုင်လို့လူ100ကျော်သေဆုံးလာပြီးခင်200ကျော်ထိခိုက်ဒဏ်ရာရတဲ့တောင်းကိုလည်းပြောပါချင်ပါတယ်။တရုတ်နိုင်ငံအနောက်မြောက်ဘက်မှာဒီဇင်ဘာလ6ရက်နေ့နေ့ကအာဘရောင်းကလည်းခုလှုပ်ခိုင်ခါလို့လူ130တယောက်သီးဆုံးခါပြီးကြီး220ကျော်ထိခိုက်ဒဏ်ရာရခိုင်လို့နိုင်ငံပဲသတင်းဌာနကဒီဇင်ဘာလ6ရက်နေ့မှာဖော်ပြထားပါတယ်။ယောင်ကလည်းဆိုပရာရက်ဒါစ်ကခေါတဲ့သမား၌အဆောင်ဟိပြီးကြီးလူတွေအိပ်ပျော်နေရှင်မှာညစ်စစ်တနိုင်ငှော့စီကုမ္ပဏီမှာဂန်စုပင်နေနဲ့ရှမ်းပင်နေမှာပရမောနဲ့လှုပ်ခိုင်ခါကြပါငလျောင်လှုပ်ခိုင်မှုကဂန်စုပင်နေမှာလူ100တီဆုံခါပြီးကြီးကိုစီခေါထိခိုက်တန်ရာလခါရီပဲရှမ်းပင်နေမှာလူ100တယောက်တီဆုံခါမနာ120စီလျောက်ထိခိုက်တန်ရာလခါရီလောတာဝန်ဟိသူတွေကဆိုပါရင်ရောဗလားအဆောင်အောင်များပြားလဲပြည်စီခါရပနာလဲမှာရှောက်ခွေးနဲ့ကေဆေးလုံငန်းကြီးကိုအစွမ်းကိုကရိုပန်းဆော်ရဲပေါ်တရုတ်သမ္မတရှီချင်းပင်ကတိုးဆိုထားပါတယ်။ကွန်ခါ2020ခုနှစ်စတင်ပါလာကလည်းတရုတ်နိုင်ငံစီချွန်ပင်နယ်မှာပရာခရမခရာဆောင်ဟိငလျာတို့လှုပ်ခဲခါလို့လူ100နီးပါးတီးဆုံခါရပါသည်ယေ။တဆက်ဒီမှာပါအာဖဂန်နစ္စတန်မှာငမ်းမွမ်းခုံပေါ်မှုကဝမ်ဆန်နီအရှိတီကို ACP မနာထိန်းတရရဲ့တရောင်းနဲ့ဆက်ချမှာပါတယ်။အာဖဂန်နစ္စတန်နိုင်ငံမှာအစာရေစားငမ်းမွမ်းခုံပေါ်မှုကဝမ်ဆန်နီအရှိတီကို ACD တိုက်မနာဆာလုံးမှုကိုထိန်းထားရလို့အာဖဂန်ပရက်စ်သတင်းမှဖော်ပြထားပါတယ်။အာဖဂန်နစ္စတန်ကအရှိမီဒီယာဖိုက်တီဆိုဟိုင်လာကအရှိကိုဇာလို့ AC တိုက်ရလေဆိုကေသူအဲ့ဒီဆိုကနိုးလာမှရနိုးတော့ရင်အရှိအတွက်အကျွမ်းလေးတော့နိုးမဟိသူ့ကိုစီတက်မနာတိုက်လိုက်ကေဒီနေ့မိုးထောင်းကပေါ်နောင်နေမိုးလောင်းရည်ထိသူအိပ်ပါလေလို့ဆိုပါရယ်။တခါတခါကြကေအရှိတိခါလားရောင်းသိမ့်လားဆိုတော့ကိုတီးဖို့သူကရပါသိမ့်လို့သူကထဲလို့ပရိုဆိုလိုက်ပါရယ်။အရှိကိုတိုက်နေ AC ဆိုတာလေတော့အလာကျေလို့ခေါ်ရတဲ့ damage ဆိုတဲ့ကိုပျောက်စီရင်စိတ်စီတမျိုးဖိနေပြီးကစီးပမာဏအများတောင်းပြီးကအသက်ရှူလန်ကရိုဆရာဘေးထွက်ဆူဂျူတွေကိုခံစားရဖို့ဖိရလို့ရှာဝန်ကြီးကဆိုပါရယ်လူရဲ့စေတန်းကျော်စွာအာဖဂန်နစ္စတန်မှာအာဟာရရှူတီးပြီးကယောဂခံစားနေတဲ့အရှိသုံးသန်းကျော်ဟိရလို့ကုလသမဂ္ဂပြည်ပဆရာအရှိတီရန်ပုံငွေဖွဲ့ UNICEF ကထုတ်ပြန်ထားပါရယ်အာဖဂန်နစ္စတန်မှာကုန်ခွာရတဲ့နိုင်ငံပေါင်းရန်ပုံငွေတွေကိုဟျော်ကြားခါကြကောင်ကုလသမဂ္ဂစာနာရေးခါအစည်းအဝေး WIB ကလက်အိမ်မှာလူရဲ့သုံးသန်းလောက်ကိုတာထောက်ပံ့ပေးနေလို့လေတည်ဟီရပါတယ်။ကောင်းပါများမရှောင်းတညောခုတခါတော့အာကစက်သတော်နေကိုပရပရပြခဲ့ပါမယ်။ဖလော်ရက်ကိုစီဗီလာနေပရာထုခန်းဆိုရတဲ့တော့ပါ။လာလီဂါကလည်းစီဗီလာအသောဆောင်ဂီတာဖေးအသောနေပရာဟောင်း
KK Sanchez Flores ကို2015ခုနှစ်တိနေဘရာတိုင်းရာတူခန်လိုက်ကောင်ဒီဇင်ဘာ6ရက်နေ့ကထုတ်ပြန်ခဲ့ပါရယ် Reality Show ဘနာအစွန်စေကနိုင်မှာ Red Tin ရဲ့ Civil အသွန်စွာအမေရိကရဲ့စနေနေ့ကထုတ်ပြန်လိုက်တဲ့နေဘရာဒီယိုကိုအလွန်စွန်းနေရမှာ Flores ကိုခန်အခါဆော်ဖိုက်ပြီးခင်ဒေရာတိသူတို့ရဲ့တာနီယာမလောက်နေဘရာတယောက်လဲဖိုက်လာပါရယ်နေဘရာတိုင်း Flores တို့သူ၏ပထမဆုံးပွဲကိုဒီဇင်ဘာ6ရက်ဒေနီညမှာဂရနာဒါအသွန်နဲ့တာဝန်ဆိုင်လာဖို့ဖိုက်ပါရယ်ဟုတ်ပါရဲ့ကိုတညာကိုကျွမ်းမသွေးရောင်းရင်းနဲ့အားစားတောင်းရီထင်ကလေးယူမနဲ့စာချုပ်တန်းတူလို့ရေလို့မော်ရင်ဟိုပရော့စလိုက်တဲ့တောင်းကိုပရပါရှင်ပါရယ်ပေါ်တူဂီလူမျိုးနီးပြားမော်ရင်ဟိုကစီးရီဂလန်ရိုမာတောင်းနဲ့စာချုပ်တန်းတူလို့ရေလို့အင်တာဗျူးတစ်ခုမှာလူသီးဆောင်ကထုတ်ပေါ်ပရောကလိုက်ပါရယ်ကျွန်တော်ရိုမာမှာဆိုင်းနေချင်ပါရယ်ဆန်းနေဖို့ဆိုကဂဇက်သမားဝယ်ယူဖို့အတောင်းရင်ငွေကသုံးစင်မှုတွေကိုလည်းရှင်းရှင်းဖို့ကြားခဲ့ပါပဲကျွန်တော်ကတော့ကလူငယ်ဂဇက်သမားတွေကိုပြို့ထော်မနာအခွင့်အရေးပေးချင်ပါရယ်အတော်နယ်လေးစာချုပ်ထက်တိုးဆောင်ပါလေလို့မော်ရင်ဟိုကဆိုပါရယ်2020ခုနှစ်ကယူမောက်ကိုရောက်လာရင်မော်ရင်ဟိုစွာလာဖို့2024ခုနှစ်ကျွန်လာမှာစာချုပ်တန်းတန်းကုန်ဆုံးဖို့ရာဖိုက်တဲ့တော့သူ့အနေနဲ့စာချုပ်တိုက်ချုပ်ဖို့လုံလောက်နေစွာလေးဖိုက်ပါရယ်အသက် Crowd Series မော်ရင်ဟိုစွာယူမောက်တောင်းတော့ဥရောပ Grand Friendly Super Flag ကိုဆွဲကူပေးထားပြီးခင်ဘီခရာဒီကယူပါလီဒုတိယနေရာနဲ့ CIA ရဲ့ Sound County ပို့ဆောင်ပေးထားပါရယ်နောက်ဆုံးတစ်ပုဒ်အနေနဲ့ကိုပန်ဟင်ကန်ကိုရှော့တော်လုံးမရလို့မန်စတီဒါရိုက်တာပရော့ဆိုလိုက်တဲ့တော်မှာမန်စတီအသွန်ဘွန်လုံးဒါရိုက်တာဗေဂရီစတင်ကရှန်ပြန်လဲအုပ်စုမှာဗန်ယန်မန်ယုံနဲ့ဂါတာစာရဲကိုအကောက်ဆုံးဟင်ပိုင်လာရဲကိုပန်ဟင်ကန်အသွန်ကိုသူတို့အသွန်အနေနဲ့ရှော့တော်လုံးမရလို့ပရော့ကရလိုက်ပါရယ်ရှန်ပြန်လဲရှုံတော့ဆီကောက်သွန်အဆောင်အတော့ဒီဇင်ဘာ6ရက်နေ့ကမင်နိုင်ရီစီခါရာမန်စတီကကိုပန်ဟင်ကန်အသွန်နဲ့ကြာရောက်ခါပြီးနောက်ဒါရိုက်တာဗေဂရီစတင်ကအခုပိုင်ပရော့ကရလိုက်ဆိုပါကိုပန်ဟင်ကန်အသွန်ဆိုအဆူအဆောင်မှာ private party ကိုအကောက်ဆုံး reply နိုင်ခါပါရင်မယုံနဲ့ဂါလာတာစာရိထပိုကောက်လို့နောက်တဆောင်တာရောက်လာဆိုပါရန်အတော်နဲ့ Man City ဇော်ကိုပန်ဟင်ကန်ကို short တော့မရပါလို့ Bakery Sting ကဆိုပါရင်ရှန်ပြန်လေးရှုံတော့ secret အဆောင်မှာတွစ်ဆုံခါခဲ့တဲ့တစ်ခါအသံဒီမှာတော့ Porto နဲ့ Arsenal, Napoli နဲ့ Barcelona, PSG နဲ့ Sociedad, Inter Milan နဲ့ Atletico, PSV နဲ့ Dortmund, Lazio နဲ့ Bayern Munich နဲ့လိုက်စနဲရီရီအသွန်ရိုဖရိုက်ကဲပရီကပထမအကြောပွင့်စင်တွေကိုတော့ဖေဖော်ဝါရီ7ဆေလနာနီမှာကစားဖို့လို့တည်ရပါရယ်ဟုတ်ပါရယ်တတော်နည်းကိုအကျွမ်းရှောင်ချင်ုံနဲ့အတူကိုရီးယားကပြောပြပေးခါကြပါအာဂန်ဘီဇနက်စ်မီဒီယာကထုံးလောင်းတောင်ဆက်ပြီးနေစီစဲဒီကိုမိုတာဘိုက်ရှိုင်းနိုင်တဲ့ညစာဘိုက်ရှိုင်းနိုင်ရောမှာ Facebook, YouTube, Telegram ရှိုင်းနေနဲ့ Google Podcast ဆိုမှလည်းဝါရောင်းနားထောင်နေပြီးခင်အင်တွန်းဖုန်တဲ့တော့Organ Business Media Application ကိုလည်း Google Play Store မှာ download လုပ်နိုင်တာထွန်နေပါရယ်။အရာခပရိသူပေသောမိဖညီကောင်မောင်နှမအပေါ်လို့ကျဲမရွန်လန်းစိတ်ဝင်တီအီရှမ်ရီကလိုင်းကရိုလင်းနေကြရတဲ့အခါခဲအကြက်တီတီကိုဒူဒူဒူရောင်ဆိုင်ကြော်ဖက်နိုင်ခဲ့ပါနော်။မိမိတို့လိုရှင်ရဲ့အနာခဲနေတိုက်တီကိုလည်းအယောင်ဆုံးပိုင်ဆံနိုင်ခဲ့ပါစီကော။ကျွန်တော်တို့ Organ Business Media ညီကောင်မောင်နှမတို့ကစူတောင်းမိတ္တာပို့သားပေးလိုက်ပါရယ်။နောက်တော့အပိခခဲ့တဲ့တော်လဲကျေးဇူးအများကြီးတင်ပါရယ်။